လဝါနဲ့တစ်ချက်ရိုက်လိုက်တယ်ရိုက်တာသူ့မှန်မှဒီလဝါလက်လေးချောင်းရအောင်ပေါ်ချန်ခဲ့တယ်အဲ့ညီမလေးမှာရခိုင်ပြည်နယ်စစ်တွေမြို့နယ်တဲကနေအိမ်တိမ်မှာပြတ်လောကသားတွေကအင်ရှင်တွေကိုကိုတိလက်ရောက်နှောက်ရှက်လာလို့ရန်တန်ကားတော်တွေပင့်ပြီးကမ္ဘောဖတ်ရတဲ့အထိဖြစ်စဉ်တစ်ခုဖြစ်ပွားခဲ့ပါတယ်အဲ့ဒီဖြစ်စဉ်ကတော့ရခိုင်ပြည်နယ်စစ်တွေမြို့ကြောင်းတက်လမ်းရက်ကွက်ဥဥဒမလမ်းတဲကနေအိမ်တိမ်မှာဖြစ်ပွားခဲ့တာပါဘုရားတဏ္ဍာပြောရတဲ့ဒီဟာကသူ့ရဲ့မူလနေခဲ့တဲ့ပိုင်ရှင်တွေရဲ့ဆွဲလဲမှုတွေဖြစ်ခြင်းဖြစ်မယ်ဒါမှမဟုတ်လူမနေတဲ့အခါကျတော့တခါတလေကြာတယ်အဲပြလောကသားတွေကသူတို့ခွင့်ကောင်းယူပြီးတော့လူမရှိတဲ့ချိန်မှာဝင်နေပြီးတော့ကိုယ်ဥစ္စာကိုယ်အင်ဂျူရဲ့ထင်သွားတာလည်းဖြစ်နိုင်တယ်အဲ့လိုလေထင်ပါတယ်အဲ့ဒီနေမှာအင်ရှင်တူဟာကျိုးဆွဲချတည်ဆုံးခဲ့ဘူးတယ်လို့ရက်ကွက်နေပြည်သူတွေကပြောကြပါတယ်အခုလက်ရှိအင်ရှင်ဖြစ်သူရဲ့ပြောဆိုချက်ကတော့နေငိုအမားတို့ကလွန်ခဲ့တဲ့9နှစ်လောက်ကဝင်ထားတာဒါပေမဲ့အိမ်ဟိုဘက်အသေးဆောင်တော့ဒီဘက်မှာတနေ့ခွဲလောက်လာနေတယ်နောက်ဘူးတော့ငှားတဲ့လူရှိတဲ့ခါကြလို့ရှိရင်ငှားတယ်ဟိုနေဧည့်တွေပါတယ်အလုပ်ရှင်တွေဒီဘက်မှာနေတယ်ဟိုတလောကတကြံမတိုင်ခင်ကမြန်မာလေးတော့ဒီမှာလာဤတယ်လာတဲ့ခါညာကြလို့ရှိရင်သူ့ကိုလာပြီးတော့စားတယ်လို့ပါလို့ပေါ့အဲ့လိုစားတယ်တဲ့အဲစားစားနောက်နောက်နဲ့ဒီလိုလဲဝဲနဲ့ရိုက်ခဲ့တဲ့အဲဒီလဲဝဲရကမနေ့ကျတော့ဒီနေ့မှပေါ်နေတယ်လဲသုံးဆောင်လာတော့ဒီမှာဖုန်းထဲမှာတဲပုံလို့ရှိတယ်အဲနဲ့အင်ကိုအန်တဲ့ကင်းပင်းနာမည်ဆိုပြီးတော့ဗုဒ္ဓတက္ကသိုလ်ကဆရာတို့တွေတော်ပင်းတာအဲမှာဒေါက်တာဆဲချန်နဲ့ကြွားဖို့ရှိတယ်အန်တခါလေးအဲဒီဆရာတို့ကပင်းဖိတ်ပြီးတော့ဒီမှာပြေးဆရာနာဖြစ်တာဒေသမီဖြစ်တဲ့အတွက်ကြောင့်မာရုံနဲ့မဆိုင်တော့ဘူးမဆိုင်တာကိုဆွေးနွေးရင်ဒုက္ခရောက်ဖို့မှတပါကြံတဲ့အကျိုးများတော့ဘာမှရောက်မှာမဟုတ်ဘူးဘာမှရမှာမဟုတ်ဘူးဆိုတာနှလုံးသွင်းအဲ့ဒီအိမ်အတွင်းတောင်းချမ်းနေတဲ့ပရလောကသားတွေဟာအင်ရှင်ဖြစ်သူကိုညုံမဲဆွဲအောင်ရိုက်နှက်လာတဲ့အထိတောင်းချမ်းလာတာကြောင့်ဆရာတော်တွေပင့်ဖိတ်ပြီးနေအိမ်ကနေနေထုတ်ရတဲ့အထိဖြစ်ခဲ့တာပါဒေခံဤစေဝသုံးရန်ဤစဘူရေတိဒာဤဒေခံဤစေဝသုံးရန်ဤစဤဘေအာနုဒာယခဆရာတော်လေးကျေးဇူးအထူးတင်ရှိပါတယ်ဒီလိုအန်ဒရကင်ပြေနောက်တော့ကံမွာတရားတွေခေါ်ပြီးတော့သူတို့ကိုတင်းတင်းလျောက်ပတ်တဲ့နေရာတွေပို့ပေးလိုက်တယ်လေအဲဆရာတော်ကလေးကျေးဇူးထူးတင်ရှိပါတယ်ရုန်တိယမိသံဃာတရဏကိသမိဘောင်းလေးတစ်ခေါက်ပဲကျန်တော့လာရောင်လေးတော့မလဲတရားဆုံးမဲ့တရားလေးမယတရားသံဃာယရဏမြတ်သုံးပါးကိုဘုဘစီကလည်းရေများတော့ကောင်းကျိုးတွေအများကြီးရမယ်ကိုယ်စိတ်ကရှင်းသွားပြီရှင်းသွားဆိုတော့ဒီဥစေကြာနဲ့ဆိုပို့ပြီးတော့ရှင်းသွားတယ်သူလည်းတတိတံဝေကရပြီးတော့မြင်းမြတ်တဲ့ဘုံဘဝနဲ့ရောက်ရှိပါစေပေါ့အဲ့လိုပဲသူတောင်းတယ်ဖြစ်စဉ်နဲ့ပတ်သက်ပြီးတုတ်တန်တူတင်ဆောင်နေတဲ့ဆက်ရှင်မိုင်ဆရာတော်ဒေါက်တာအရှင်ဆက်ကြော်ရာကိုပင့်ဖိတ်ပြီးဗုဒ္ဓဘာသာတွေရဲ့ဒလီထုံးစံအတိုင်းနေရင်တွင်တောင်းချမ်းနေတဲ့ပြလောကသားတွေကိုဥစွာအမျှပေးဝေပြီးအိမ်ဘရောင်အတွင်းဘေးအန္တရာယ်ကင်းဖို့ကမ္ဘာဖတ်ပြီးရှင်းလင်းခဲ့ရပါရခင်ဗျာ